อาอุลิเมยมาบากะเลเสียมวยไหนกะเลอุลิเมยมาบาถูกกว่าเลยโทรไลน์นี่เอออะล่ะอุตังเวเมยมาบาลูกเมยอุตังเวอยู่ขณะขณะพ้องเสร็จแต่ไก่เมยมาเนี่ยตรีท้าบาลูกอาอุลิเมยมาบาเมยมาอุตังเวเมยมากะเลเสียมวยถลาบาที่อยากจ้าเนลูกไอ้ที่อยากจ้าโอพ้องเสร็จเนี่ยเมยมาเนี่ยตรีท้าเสร็จจ้าบาลูกเอาไม่ได้ตางเวอุเล่เมยมาอุเล่เมยมากะเล่ชี่เอามวยถ่าเดอเมยนางเมยมาหมูตาง5หยกตะมี3หยกชี่เอามวยถ่าบาเดอุตางเวไซไลหมอตะลุพ้องเสร็จชี่วะไตขาเล่เนกูหนีจาบาเสร็จจาบาเนาะดาเป้ไลหมออะเลยบอกขึ้นมาเดချစ်ပရိသတ်ကြီးတို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသားမယ့်အကြောင်းအရာလေးကတော့ TikTok Sally SKB ဦးတန်းဝေးကိုတော့တိကျမယ်လို့ထင်ပါတယ်နော်ကျွန်တော်ဒီနေ့တင်ဆက်ပေးသားမယ့်အကြောင်းအရာလေးကတော့ဦးတန်းဝေးမိမပွဲချမ်းနေပြီနော်ဦးတန်းဝေးလိုင်းမွတ်တဲ့ရင်ဖုံးဆက်ကျူးကျူးနေတဲ့ small လေးတွေကိုသူ့မိမဒဲ့ဖြဲနဲ့ရုပ်တံလေးကိုတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ခင်ဗျာအောက်တွင်ရုပ်တံပိုင်းကိုပေါ်ပြပေးထားပါတယ်တော့ဆော့တဲ့ဦးတန်းဝေကိုကောင်မလေးတွေကလာကြူနေကြတယ်ပြောပါတယ်เนาะ SKB ဦးလေးရဦးလေးကြီးပေါ့เนาะအခုတော့ဦးတန်းဝေကသူ့မျိုးသမီးကိုအလင်းပြလိုက်ပါပြီသူ့ဇနီးကဦးတန်းဝေနဲ့ကလေးရှိအောင်ရနေပြီဆိုပါတော့ဖုံးဆက်ဆက်နေတဲ့စမောလေးတွေကိုတိတ်ခါကိုထိန်ကြပါလို့သတိပေးလိုက်ပါတယ်เนาะဦးတန်းဝေစီဖုံးဆက်တဲ့မိမတွေစင်ကျင်ကြအောင်ပေါ့เนาะဟုတ်တယ်ညီတို့ကကြည်ကျက်ဆက်ကြဦးတန်းဝေမိမဟဲ့တား9ယောက်တမီ3ယောက်မွေးထားပါတယ်ခင်ဗျာကိုတိတ်ခါလေးနဲ့နေကြပါလို့ SKB ဦးလေးကြီးကိုလေးစားပါတယ်เนาะ